2030မှာနိုင်ငံအတွင်းရှိကျေးရွာအလုံးရဲ့ကျေးလက်လန်80ရာခိုင်နှုန်းအထိရာသီမရွေးသွားလာနိုင်ရေးအတွက်နှစ်စဉ်အဆင့်မြင့်တင်သွားမယ်လို့စောက်လုံရင်ဝင်ကြီးဌာနပြည်အောင်စုဝင်ကြီးကပြောပါရယ်။ငဝွန်မြကူလေးမျက်နာတရားဖွင့်ပွဲအခမ်းအနားမှာစောက်လုံရင်ဝင်ကြီးဌာနပြည်အောင်စုဝင်ကြီးဦးဟန်စောကအမှားစကားပြောကြားစဉ်အဲ့ဒီလိုထည့်သွင်းပြောကြားခဲ့တာပါ။ကျေးလက်လန်ပြည်သူများသွားလာမှုလွယ်ကူစေအတွက်လည်းကျေးလက်လန်2936မိုင်နဲ့ဒါအပေါင်း1940ခုကိုတစ်နှစ်အတွင်းမှာအဆင့်မြင့်တင်ဆောင်ရွက်ခဲ့ပြီးဖြစ်ပါတယ်။တက္ကသိုလ်2030မှာနိုင်ငံအတွင်းမှာရှိတဲ့ကျေးရွာအလုံးရဲ့80ရာခိုင်နှုန်းကျေးလက်ဒေသကြီးပြည်သူအလုံးရဲ့90ရာခိုင်နှုန်းအတွက်ရာသီမြွေသွားလာနိုင်တဲ့ကျေးလက်လမ်းတွေရရှိလာအောင်လည်းနှစ်စဉ်အဆင့်မြင့်တင်ဆောင်ရွက်သွားမှာဖြစ်ပါတယ်။လမ်းဦးစီးဌာနအနေဖြင့်လည်းတနင်္ဂနွေလုံးရှိပြည်တော်စုလမ်းမကြီး144လမ်းမှာအဆင့်မြင့်တင်ဆောင်ရွက်ပေးထားကြောင်းနဲ့လမ်းမိုင်ပေါင်း 26,000 ကျော်ဖောက်လုပ်ထိန်းသိမ်းထားပြီးအဆင့်မြင့်တင်မှုများလည်းအဆင့်ဆင့်ဆောင်ရွက်နေတယ်လို့လည်းပြည်တော်စုဝန်ကြီးကပြောပါရယ်။တနင်္ဂနွေလုံးရအနေနဲ့ပြည်တော်စုလမ်းမကြီး144လမ်းမှာကွန်ကရစ်လမ်း333မိုင်၊ကတ္တရာလမ်း385မိုင်၊နိုင်လွန်ကတ္တရာလမ်း1030မိုင်တို့ကိုအဆင့်မြင့်တင်ဆောင်ရွက်ပေးနိုင်ခဲ့ပါတယ်။လမ်းစည်းဌာနကလမ်းပိုင်ပေါင်း 26,000 ကျော်ဖောက်လုပ်ထိန်းသိမ်းထားပြီး ERI တိုင်းဒေသကြီးမှာလမ်းပိုင်း 1,992 မိုင်ဖောက်လုပ်ထားပြီးဖြစ်ပါတယ်။ ERI တိုင်းရဲ့အဓိကလမ်းများဖြစ်တဲ့မိုးပင်တိုက်တလမ်းကိုလည်း ADB ကူညီနဲ့အဆင့်မြင့်တင်လျက်ရှိပြီးတော့ရန်ကုန်ပသိမ်လမ်းကိုလည်းလေးလမ်းသွားလမ်းမကြီးဖြစ်အောင်ဆောင်ရွက်ရန်စီမံထားရှိပါတယ်။တရားဦးစီးဌာနအနေဖြင့်လည်းမြန်မာတနိုင်ငံလုံးမှာပေ180နဲ့အထက်တရားပေါင်း960တိစောက်ထိန်းသိမ်းထားပြီး ARV တိုင်းဒေသကြီးမှာတရားကြီးအစင်း100တိစောက်ပေးထားကပသိမ်တရားအမှတ်2နဲ့စော်ကဲတရားအပါအဝင်တရားကြီးများကိုလည်းတိစောက်ဆဲဖြစ်တယ်လို့သိရပါဗျ။